ဟမ်ဒီလိုပဲလေငါအစီအရောင်ရိုက်မှာမင်းသားဖြစ်ပြီကွာအဲတရားတော့ကြံတယ်ပြောလို့ပြောလိုက်ဘောက5 4 3 2 1 action ဆက်ဆက်ကွန်ပျူတာတော့မူးတက်ရမ်းများညာပါလို့ okay go 5 4 3 2 1 go ဟမ်မင်းသားများရှားတယ်ပါလို့မင်းတို့မရလက်ကိသားပြီငါအစီအရောင်ရိုက်မှာငါအစီရိုက်မှာမင်းသားဖြစ်ပြီကွာရိုက်မယ်လေရိုက်ပါငါနောက်ဆုံးလက်ကြံမှာလို့မင်းပြောထားလားဟဲ့အစီတောင်းကြီးဟဲ့ဘာလဲအစီမအားမကောင်းရတဲ့ဟဲ့ငါတက်ကိုထွက်နော်မလုပ်ဘူးဟဲ့ငါတက်ကိုထွက်မလုပ်ဘူးဘယ်ဟုတ်တုံကြီးရကြီးပါမလုပ်ဘူးပြီးတော့မရိုက်တော့ဘူးပြီးတော့ဟာဟဲ့ဟဲ့အဆက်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 ဟဲ့ကောင်းပြီတင်းတင်းပြုတ်ကုန်ပဲကောင်းတင်းပြုတ်ပဲခွဲစီရုံရုံပဲအဲ့ပါလေနှာခေါင်းတွေပါတော့ပဲပြန်လုံးကြတော့နှာခေါင်းတွေ